အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့မြန်မာရောရပုံမြင်နေတဲ့ကနည်းနည်းလေးရှုပ်ဝက်စမ်းကြယ်ပြီးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတစ်ခုကိုပြောပြသွားချင်ပါတယ်အဲ့ဒါကတော့ရှေ့လူကြီးတွေပြောစမှတ်ပြကြတဲ့တရေခေါ်နေလို့အဆိုရှိတဲ့ရောရနီလန်၃မျိုးအကြောင်းပဲဖြစ်ပါတယ်လူတာနဲ့လေမမြင်ရတဲ့အရာတွေတခြားဘုံဘွားတွေအကြောင်းကိုစူးစမ်းခြင်းစိတ်ရှိကြသလိုတစ်ဖက်မှာလည်းကြောက်စိတ်ကအမြဲတမ်းတွင်တွဲနေတတ်တယ်မဟုတ်လားဒါကမြမွာရီမှမဟုတ်ပါဘူးကဘာပေါ်ကယဉ်ကျေးမှုတိုင်းမှာရှိနေတဲ့လူသားတွေရဲ့တူညီတဲ့ခံစားချက်တစ်ခုပါပဲဆိုတော့မြန်မာယဉ်ကျေးမှုမှာလည်းနတ်ကိုကွယ်တာတို့ဘိုးဘေးတွေကိုအောက်မိတာတို့ကရှေးဘွေးတနီကတဲ့ကရှိခဲ့တာဆိုတော့ဒီလိုဝိညာဉ်လောကနဲ့ဆက်သွယ်ဖို့စ조사တဲ့အယူဆတွေရှိတာကအစမ်းကြီးတော့မဟုတ်ပါဘူးကဲဒီနေ့မှာတော့အဲ့ဒီလိုနှုတ်ဆက်စကားနဲ့သက်စီပြလာခဲ့တဲ့နီလန်၃ခုအကြောင်းကိုကျွန်တော်တို့အတူတူလေ့လာကြည့်ကြရအောင်ပါအကြောင်းအရာတွေကိုအသေးစိတ်မဝင်ခင်မှာအရေးကြီးတဲ့တတိပေးချက်တစ်ခုကိုလည်းချိုးပြောချကွာစေအခုတည်ဆက်မှုဟာရိုးရာယုံကြည်မှုတွေကိုဘဟုတုတအနေနဲ့မျှဝေတာတတ်ပါပဲခေါ်ဖေရဲ့အနေနဲ့ပဲမှတ်ယူပေးပါဘလို့အကြောင်းပြခြင်းနဲ့မှာလက်တွေလိုက်ဆန္ဒမျိုးတော့လုံးဝမလို့ဖို့အလေးအနက်ထားပြီးမြစ်တာရက်ခံခြင်းပါတယ်ဟုတ်ပြီဒါဆိုပထမဆုံးနီလန်းကိုဆောက်လိုက်ကြကြအောင်ဒီနီးကတော့လူတော်များများကြားဘူးကြသလိုစိတ်ပိုင်းဆိုင်ရာအရာတွေတော်တော်လေးကိုထိတ်လန့်စရာကောင်းတဲ့နီလန်တစ်ခုဖြစ်ပါတယ်။လုံးရမယ့်ပုံစံကတော့တန်းကောင်ရန်အချီမှာဖျောင်းတိုင်မီမွေလေးနဲ့မန်ရှိမှထိုင်းပြီးတော့မန်တဲကကိုမျက်လုံးကိုပဲတခြားဘက်ကမှအကြီးမလွဲပဲအကြာကြီးစိုက်ကြည့်နေရတာပါ။အဲဒီလိုအကြာကြီးစိုက်ကြည့်နေတဲ့အခါမှာမန်တဲကကိုပုံရိပ်ဟာတဖြည်းဖြည်းနဲ့ကိုမဟုတ်တော့တယ်လို့တခြားတယောက်ရဲ့ရုပ်ပုံတခါတလေမှာကြောက်စရာကောင်းတဲ့ရုပ်သွင်းတစ်ခုအဖြစ်ပြောင်းလဲလာတတ်တယ်လို့ဆိုကြပါတယ်။အဲ့ဒီမှာစဉ်းစားစရာတစ်ခုကဘာလဲဆိုတော့ဒါဟာတကယ်ပဲတဘာဝလုံးဖြစ်တစ်ခုလား။ဒါမှမဟုတ်ကျွန်တော်တို့ရဲ့ဦးနောက်ကအာယုံတနေရာတဲ့ကိုအကြာရေးဆက်ကြည့်တဲ့အခါဖြစ်လာတဲ့အာယုံလျှက်စမ်းမှု Troxler effect လို့ခေါ်တဲ့စိတ်ပိုင်းဆိုင်ရာဖြစ်စဉ်တစ်ခုလားဆိုတာကတော့အမြဲတမ်းမြင်ကုန်နေရတဲ့အကြောင်းအရာတစ်ခုပါပဲ။ဟုတ်ပြီ။မန်ကြီးနီကကိုယ့်ရဲ့အတွင်းစိတ်နဲ့စိုက်တယ်ဆိုရင်ဒုတိယနီကတော့အပြင်ကိုထွက်ရမှာဗျာအထူးသဖြင့်လောကနှစ်ခုစုံတယ်လို့အယူရှိတဲ့နီအတကူကိုပေါ့ဒီနီကတော့သမင်းဟင်းလေးကိုမီအိုတလုံးထဲပြီးတော့လူပြတ်တဲ့လမ်းစုံလမ်းခွတစ်ခုခုကိုယူသွားရမှာပါရှေ့အယူစားတွေမှာတော့လမ်းစုံလမ်းခွဆိုတာလူပုံနဲ့တခြားပုံဘဝတွေကြားကတခါပုတ်လို့နေရလို့သတ်မှတ်ကြတယ်လေအဲ့နေရာမှာအိုးကိုတုတ်တစ်ချောင်းနဲ့တတောက်တောက်နဲ့စီချက်မှန်ခောက်ပြီးဖိတ်ခေါ်ရတာပါအဲ့ဒီအတန်ကိုကြားရင်အဆောင်ငတ်နေတဲ့လေလွန်ဝိညာဉ်တွေရောက်လာတတ်ကြတယ်လို့ယုံကြည်ကြတယ်လို့ဒါမဲ့ဒီနေ့မှလုံးဝကိုချိုးဖောက်လို့မရတဲ့စီကံချက်တစ်ခုရှိပါတယ်အဲ့ဒါကတော့ဘာအတန်ပဲကြားဘလို့ပဲခံစားရအိုးခုန်နေတဲ့သူကနောက်ကိုလက်မချရဘူးဆိုတာပါပဲရိုးရပုံပြင်တွေရတော့ဒီစီကံကိုဖောက်ရင်အန်တရာယ်ကြီးတယ်လို့ဆိုကြပါတယ်ကဲကျွန်တော်တို့နောက်ဆုံးနီလန်းစီကိုရောက်လာပါပြီဒီနေ့ကတော့ခုနကနီဒီလိုရေရွယ်မဟုတ်ပဲကိုတွေ့ချင်တဲ့ဝิญဉ်တယောက်ယောက်ကိုတေးတန့်ရည်ရွယ်ပြီးပြုလုပ်ရတဲ့နီလန်းဖြစ်ပါတယ်။ဥပမာကိုနဲ့ရင်းလေးတဲ့ဆွေမျိုးယောက်ဒါမှမဟုတ်ရွေးတဲ့ဆိုးမားတဲ့သူတွေယောက်ကိုတေးတန့်တွေ့ချင်တဲ့အခါသုံးနေလို့ဆိုကြတယ်လေ။သူတို့ဒီဆုံးခဲ့တဲ့နေရာဒါမှမဟုတ်သူတို့ရဲ့အုပ်ကူနာမှာသူတို့အသက်ရှိတော့ကကြိုက်တဲ့အစားအစာတွေကိုပြင်ဆင်ပြီးနာမည်ကိုတိတိကျကျခေါ်ကလာရောက်ဆက်တော်ဆိုဖိတ်ခေါ်တာမျိုးပါ။ဒီနေ့ရဲ့ထူးခြားချက်ကမန်ကြီးနီလိုမျက်စိနဲ့တက်မြင်ရတာမျိုးထက်ကိုယ့်ရဲ့ခန္ဓာကိုယ်အာယုံကနေတိုက်ရိုက်ခံစားရတာမျိုးလို့ပြောကြတယ်။ဥပမာရုတ်တရက်ကြီးကြောလေးကစိမ့်ခနဲ့အေးသွားတယ်လို့မျိုးဒါမှမဟုတ်ကိုယ်ဘေးနားမှာတယောက်ယောက်လာထိုင်နေတယ်လို့အလေးရှိန်တစ်ခုကိုခံစားလိုက်ရတာမျိုးတွေဖြစ်တတ်တယ်လို့ဆိုပါတယ်။ဒီလိုမြန်မာရိုးရာပုံမြင်တွေကနေတစ်ဆင့်ပြန်ကြည့်လိုက်ရင်တော့မမြင်ရတဲ့လောကပေါ်စိတ်ဝင်စားတာစူးစမ်းကျင်တာတွေကတကဘာလုံးမှာရှိတဲ့တခြားယဉ်ကျေးမှုတွေကဒန္တာကြီးတွေနဲ့ဘလောက်တောင်ဆင်တူနေတယ်လဲဆိုတာတကယ်ကိုစိတ်ဝင်စားဖို့ကောင်းတဲ့အချက်တစ်ခုပါပဲနော်